လုံးပဲမင်္ဂလာပါခင်ဗျာဒီကနေ့တင်ဆက်ပေးခြင်းတဲ့သတင်းလေးကတော့မက္ကဆီကိုနိုင်ငံရဲ့အဓိကမွေးရရာဇာဖြစ်သူအယ်မန်ချိုအသက်ခံပြီးနောက်မှာလက်စားချေမှုများကြောင့်တနိုင်ငံလုံးဗယံမရာဖြစ်နေတဲ့ဆိုတဲ့သတင်းလေးကိုတင်ဆက်ပေးကြပါမယ်မက္ကဆီကိုနိုင်ငံဟာအခုဆိုရင်တကယ်စစ်တလင်းတစ်ခုလိုဖြစ်နေပါတယ်ကမ္ဘာအလိုရှိဆုံးမွေးရရာဇာကြီးအယ်မန်ချိုကိုအစိုးရတပ်ဖွဲ့တွေကတိုက်ခိုက်စီးနှင်တပ်ဖြတ်လိုက်ပြီးနောက်မှာသူ့ရဲ့လက်အောက်ခံမွေးရဂိုင်းသားတွေကတနိုင်ငံလုံးအတိုင်းအတာနဲ့လက်စားချေတိုက်ခိုက်မှုတွေလှုပ်ဆောင်နေတယ်လို့သိရပါတယ်။သမ္မတကိုယ်တိုင်ကပြည်သူတွေကိုတည်ငြိမ်မှုတိုက်တွန်းနေရတယ်လို့ကမ္ဘာဖလားကျင်းပမဲ့မြို့ကြီးတွေအထိမိခိုးမြူတွေဖုံးလွှမ်းနေတယ်လို့ဂါဒီယန်သတင်းစာမှာဖော်ပြထားပါတယ်။မက္ကဆီကိုအစိုးရဖက်ဒရယ်တပ်ဖွဲ့ဝင်တွေဟာပြီးခဲ့တဲ့တနင်္ဂနွေနေ့ကဂျာလစ်ကိုပြည်နယ်ရှိအင်အားအကြီးဆုံးမွေးရဂိုင်းကြီးဖြစ်တဲ့စီဂျင်မွေးရဂိုင်းရဲ့ဂိုင်းကောင်းဆောင်နမီစီယိုရူဘင်အိုစီကိုရာခေါ်အယ်မန်ချိုကိုဝင်ရောက်ဖမ်းဆီးစီးနှင်းတိုက်ခိုက်ခဲ့တာပဲဖြစ်ပါတယ်။ဒီလိုစီးနှင်းတိုက်ခိုက်မှုမှာနှစ်ဖက်အပြန်အလှန်ပစ်ခတ်မှုတွေပြင်းထန်ခဲ့ပြီးအယ်မန်ချိုနဲ့အတူသူ့ရဲ့အပေါင်းပါ6ဦးသေဆုံးသွားခဲ့တယ်လို့သိရပါတယ်။ထူးခြားချက်အနေနဲ့ကတော့မက္ကဆီကိုရဲ့အလိုရှိဆုံးဒီရာဇာကြီးဘယ်မှာရှိနေသလဲဆိုတဲ့လျှို့ဝှက်ချက်ကိုသူ့ရဲ့ချစ်သူရည်စားတူးစီကနေရရှိခဲ့တာလို့ကာကွယ်ရေးဝန်ကြီးဌာနကထုတ်ဖော်ပြောကြားခဲ့ပါတယ်။မွေးရဂိုင်းသားတွေဟာသူတို့ခေါင်းဆောင်အသက်ခံပြီးနောက်မှာတော့ပြည်နယ်ပေါင်း20ကျော်မှာလမ်းပိတ်ဆို့မှုပေါင်း250ကျော်ကိုလှုပ်ဆောင်ခဲ့ပြီးပြစ်ခတ်တိုက်ခိုက်မှုတွေနဲ့အတူလက်စားချေခဲ့ကြပါတယ်။ဒီလိုပြစ်ခတ်တိုက်ခိုက်မှုတွေကြောင့်အမျိုးသားအဆောင်တပ်ဖွဲ့ဝင်25ဦးပြင်လုံခြုံရေးဝန်ထမ်း2ဦးနဲ့လမ်းသွားလမ်းလာ2ဦးတို့ပါသေဆုံးခဲ့တယ်လို့သိရပါတယ်။နာမည်ကျော်ဗန်းဖြေမြို့တော်ပေါ်တိုဗာလာတာမှာဆိုရင်လည်းခီးသွွားပြည်သူတွေဟာမိခိုးတွေကြားမှာဘေးလွတ်ရာသို့ပြေးခဲ့ကြရသလိုဂူအာဒါလာဂျာရာမြို့မှာဆိုရင်လည်းလူပေါင်း1000ကျော်ဟာဒရိတ်ဆိုင်ုံထဲမှာတညလုံးပိတ်မိပြီးခိုလုံခဲ့ရတယ်လို့သိရပါတယ်။ဒီလိုစိုးရိမ်စရာအခြေအနေတွေဖြစ်ပေါ်နေတော့လဲမက္ကဆီကိုသမ္မတကလောက်ဒီယာရှိုင်းမန်ကတော့ပြည်သူတွေကိုတည်တည်ငြိမ်ငြိမ်နဲ့နေကြပါလို့အရေးပေါ်တိုက်တွန်းလိုက်ပါတယ်။သမ္မတအနေနဲ့ကတော့ကျမတို့ဟာပြည်သူတွေရဲ့လုံခြုံရေးကိုအာမခံပါတယ်။အခုဆိုရင်ပြည်내20ကျော်ကလမ်းပိတ်ဆို့မှု250ကျော်လုံးကိုအာဏာပိုင်တွေအောင်မြင်မြင်နဲ့ဖယ်ရှားနိုင်ခဲ့ပြီလို့သူမကပြောထားပါတယ်။သမ္မတရှိုင်းမန်ဟာအရင်သမ္မတတွေထက်ရာဇဝတ်ဂိုင်းတွေပေါ်ပုံမပြတ်သားတဲ့လမ်းစဉ်ကိုကျင့်သုံးနေတာဖြစ်ပြီးအခုအယ်မန်ချိုကိုတပ်ဖြတ်နိုင်ခဲ့တာဟာသူမရဲ့အကြီးမားဆုံးအောင်မြင်မှုတစ်ခုလည်းဖြစ်ပါတယ်လို့သိရပါတယ်။ကျွမ်းကျင်သူတွေအနေနဲ့ကတော့အခြေအနေတွေဟာပိုပြီးဆိုးရွားလာနိုင်တယ်လို့ခန့်မှန်းနေကြပါတယ်။အယ်မန်ချိုဟာအဖွဲ့အစည်းတစ်ခုလုံးကိုဗဟိုအချက်ကနေထိန်းချုပ်ထားသူဖြစ်လို့သူသေဆုံးသွားတာဟာအာဏာလစ်ဟင်းမှုဖြစ်သွားစေပါတယ်။ဒါကြောင့်အဖွဲ့တွင်းမှာခေါင်းဆောင်နေရာလူကြမဲ့အပြင်တခြားပြိုင်ဘက်မူရဂိုင်းတွေကလည်းနေမြေလူဖို့စ조사လာမှာဖြစ်လို့သွေးထွက်တန်ယူမှုတွေပုံမများပြားနိုင်တယ်လို့ကျွမ်းကျင်သူတွေကတော့သုံးသပ်နေကြပါတယ်ခင်ဗျာ။ဟုတ်ကဲ့ပါပရိသတ်ကြီးရေပရိသတ်ကြီးတို့အနေနဲ့ကရောဒီလိုမူရရာဇာကြီးကိုတပ်ဖြတ်လိုက်တာဟာငြိမ်းချမ်းရေးကိုဆောင်ကျဉ်ပေးနိုင်မယ်လို့ထင်ပါသလား။ဒါမှမဟုတ်အကြမ်းဖက်မှုတွေကိုပုံမကြီးထွားလာစေမလားကွန်မန့်မှာဝင်ရောက်ဆွေးနွေးပေးခဲ့ကြပါဦးခင်ဗျာ။ဒီလိုမျိုးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုသိရှိနိုင်မှုအတွက်ကျွန်တော်တို့ရဲ့ Daily Flow Channel လေးကို Subscribe လုပ်ထားပေးခဲ့ကြပါဦးခင်ဗျာအားလုံးပဲကျမ်းမာချမ်းသာရှင်လန်းကြပါစေခင်ဗျာ